မိမိဆန္ဒသဘောစစ်မှန်ကိုထုတ်ဖော်နိုင်ခြင်းဟာဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်အထောက်အကူဖြစ်စေတယ်လို့မြန်မာဒီမိုကရေစီရေးလှုပ်ရှားနေသူတွေကပြောဆိုလိုက်ပါတယ်။ဒီလိုလောက်တာတူတယောက်ချင်းကိုဆန္ဒဖော်ထုတ်တဲ့အတွက်ကြောင့်ဒါတူဥစ္စာပေါ်ကျွန်တော်တို့ဒီမဲကောက်ပွဲရဲ့ရလက်ကိုကြည့်ရမှာပဲအပြင်မှာရောက်နေတဲ့ပြည်သူလူထုကဘယ်လိုစိတ်ဓာတ်မျိုးရှိတယ်ဆိုတာပေါ့နော်အဲ့ဒါဒီမိုကရေစီအသွင်ကူးပြောင်းရေးမှာအထောက်အကူပဲပေါ့မေလ29ရက်နေ့ကအိန္ဒိယနိုင်ငံနယူးဒေလီမှာပြုလုပ်ခဲ့တဲ့မြန်မာဒီမိုကရေစီလှုပ်ရှားသူတွေရဲ့ပြည်သူ့ရွေးကောက်ပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။နာအဖစစ်ဆိုရကဒီနှစ်ကုန်ပိုင်းလောက်မှာရွေးကောက်ပွဲပြုလုပ်မဲ့တဲ့နေ့တွေထပ်ပေါ်နေပြီးအခုအချိန်မှာဝန်ရောက်ရွေးခံမဲ့ပါတီတွေကိုစစ်စစ်လက်ခံနေပြီဖြစ်ပါတယ်။ကျွန်တော်တို့ကလွတ်လပ်လုံနိုင်တဲ့လူတွေကအဲ့လိုလုံပြနေတာကိုပြည်တွင်းမှာမလွတ်မလပ်တဲ့လူတွေအတွက်အားဖြစ်စေတယ်လို့ကျွန်တော်တို့ယူဆရှိတယ်။ဒီနယူးဒေလီပြည်သူ့ရွေးကောက်ပွဲမှာဗိုလ်ချုပ်မှူးကြီးတန်းရွှေနဲ့လူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်တို့အားမဲပေးခဲ့ခြင်းဖြစ်ပါတယ်။ဒီပွဲကိုအိန္ဒိယနိုင်ငံမှာရှိတဲ့မြန်မာဒီမိုကရေစီရေးလှုပ်ရှားသူ200ကျော်တက်ရောက်ခဲ့တာကိုတွေ့ရပါတယ်။မြန်မာနိုင်ငံမှာကျင်းပမဲ့2010ရွေးကောက်ပွဲမှာအလိုမရှိမကြိုက်လို့အခုလာပြီးတော့မှဆန္ဒလာပြပေးတာပါ။ဒီပြည်သူ့ရွေးကောက်ပွဲမှာဒေါ်အောင်ဆန်းစုကြည်ကိုထောက်ခံတဲ့မဲပေါင်း3631ဗိုလ်ချုပ်တန်းရွှေအားထောက်ခံမဲ3ခုကောက်ခံရရှိခဲ့ပြီးဒီမဲတွေကိုအိန္ဒိယဝန်ကြီးချုပ်မန်မိုဟန်ဆင်နပေးပို့မှာဖြစ်ပါတယ်။2010ရွေးကောက်ပွဲကိုစန့်ကျင်တဲ့statement တို့သူတို့ကထုတ်ပြီးသားထုတ်ပြန်ခြင်းချက်တွေဒါပေမဲ့ကျွန်တော်တို့ဒီတူတယောက်ချင်းအနေနဲ့မထုတ်ဖော်နိုင်သေးဘူးဒီနေ့ကျွန်တော်တို့လုပ်တဲ့ဆန္ဒပြပွဲမျိုးနောက်ဒီမဲထဲတယ်ဆိုတာကဒီတူတယောက်ချင်းဒီရဲ့ဆန္ဒကိုထုတ်ဖော်တာပေါ့လေဒီပွဲကိုလာရောက်ခဲ့တဲ့အိန္ဒိယနိုင်ငံသားလူငယ်တဦးကလည်းသူ့ရဲ့အမြင်ကိုအခုလိုထုတ်ဖော်ခဲ့ပါတယ်Most of the military officers စစ်အစိုးရအရာရှိတွေကစစ်အင်ကြီးကိုချွတ်ပြီးပြည်သူတွေဝတ်တဲ့အဝတ်ထည်တွေကိုဝတ်ခဲ့တာပဲဖြစ်တယ်အထဲမှာဆိုရင်ဘာမှပြောင်းလဲခြင်းရှိမှာမဟုတ်ဘူးအာဏာကိုသူတို့ကပဲရရှိသွားမှာပဲဖြစ်တယ်ပြီးတော့နိုင်ငံတကာပါဝင်မှုကိုလက်မခံဘူးဆိုတော့သူတို့လုံးမဲ့ရွေးကောက်ပွဲအကြောင်းမြန်မာနိုင်ငံမှာဘာမှပြောင်းလဲခြင်းရှိမှာမဟုတ်ဘူးဆိုတာကလေးကအစအလုံးတိပြီးရှစ်ဆရာပဲလို့ပြောချင်ပါတယ် due to this elections in Burma အခုလိုမျိုး1990ရွေးကောက်ပွဲ20ပြည့်အထိမ်းအမှတ်နဲ့2010ပြည်သူ့ရွေးကောက်ပွဲကိုအိန္ဒိယနိုင်ငံအပါအဝင်တခြားနိုင်ငံပေါင်း16နိုင်ငံတို့မှာလည်းကျင်းပခဲ့ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ